ဆိုလဲထင်ကြမှာပဲကြောက်ရွရလဲဆိုတော့ဒါပေမဲ့ဘောရုံဖြတ်တန်းလာတဲ့ကာလာတခြားမှာဒီလိုမျိုးနေရာမရောက်ခင်မှာတွေ့ကြုံရအခက်အခဲရအများကြီးအပယ်ခံရတဲ့အနေခံရတယ်ကိုကကိုရုံးကန်ရတဲ့ကာလာရှိရတယ်ဒါမျိုးတွေကြတော့ဒါပြန်ပြောပြရင်လဲဒါပုံမြင်လေးတပုတ်ဖြစ်မှာပေါ့ဘာဖြစ်ဖြစ်ဟိုကိုစူးစမ်းလာတဲ့စူးစမ်းမှုအပေါ်မှာပဲကိုယ့်ရဲ့ ရဇက်ကလည်းပို့ပြီးတော့ရာထင်တယ်လို့ထင်ပါတယ်ဟိုကတခါတော့ဘေးပဲညာလဲဟိုမချိဘူးဟိုကိုထိုင်ဦးချက်လေးနဲ့ကိုကကိုအေးစစ်စစ်လေးပဲသားချင်တယ်တိုက်ခိုက်ခံရရဲ့အဲ့လိုဘယ်လိုပြောရမလဲသူ့ဆိုရင်မရိုက်နဲ့သူ့ဆိုရင်မခေါ်နဲ့အဲ့လိုမျိုးတွေကကိုနားရတဲ့ထိလည်းရောက်တယ်ကိုရဲ့အကြောင်းပြောရတယ်ဒါပေမဲ့ဒါကတော့လေလူပတ်ဝန်းကျင်မှာနေတော့ဒါကတော့တွေ့ကြုံရမယ့်ဟာကတော့ဒါအမ
ဟိုအကူရဲဆိုတဲ့အချိန်မှာကိုကလည်းဗာနောက်ကိုကိုစပိုးလုပ်ပေးမဲ့သူကလည်းရှိရဟုတ်တယ်တော့ကိုကိုအကောင်းဆုံးစူးစမ်းရမှာပဲစူးစမ်းသမျှအရာချင်တော့စူးစမ်းရမှာအဓိကကတော့ဟိုဟာကအရင်ကြီးဟိုဘယ်လိုပြောလဲအေးအေးချစ်ချင်လေးအေးစစ်စစ်လေးပဲနေချင်တာဆိုတော့ Toyo family ကိစ္စတွေပါဆိုပပလစ်မတင်တတ်ဘူးအေးအေးစစ်စစ်လေးပဲကိုမိဘအခုအဖေမရှိတော့ပို့ပြီးတော့အမေအတွက်ပဲ focus ဖြစ်တယ်အမအကြီးဆုံးအတွက် focus ဖြစ်တယ်ပေါ့နော်အဲ့တော့လောတာမန်သမီးကိုအေးစစ်စစ်လေးအေးချစ်ချင်လေးပဲထေကြီးပေးအလုပ်ကလေးလုပ်ရင်းနဲ့အေးချစ်ချင်လေးရှိနေပါတယ်အော်ဟာနောက်ပိုင်းဆိုရင်အဲ့လိုကောင်းတဲ့ဘက်ကပဲတွေးတာများပါလေဘာလို့လဲဆိုတော့ဒါမိဘဟိုဒီချက်ဒီအသက်ဒီရွယ်ချင်းလုံချွေးခွေရတာလဲဒါကုသိုလ်ထူပေါ့နော်ဆိုတော့ဒါဟိုပီတိဖြစ်တယ်ဟိုကို့အတွက်နေ့တိုင်းကုသိုလ်တွေရနေမိဘအတွက်အများအစင်းစားနေသေးရကို့အတွက်နေ့တိုင်းကုသိုလ်တွေရနေလို့ခံစားရတယ်အများကြီးတော့လဲဟိုမတွေးပါဘူးဖြစ်လာတဲ့များအရာအလုံးကောင်းဆုံးရင်ဆိုင်ဖြစ်ရှင်းမယ်လို့ပဲတွေးထားတယ်ဟုတ်အတူတူပဲအတူတူပဲမေရိုနဲ့ပဲအေးစစ်စစ်အတူတူနေတယ်ပျော်စရာတဲ့အေးချင်းနဲ့မိသားစုလေးအဖြစ်နဲ့ပဲအေးစစ်စစ်လေးပဲနေချင်တယ်အဲမေရိုကတော့အဲ့လိုမျိုးတော့လောဘကြီးပါတော့မရှိပါဘူးအဲ့တော့အဓိကကတော့အသက်ရှည်ဖို့ကျန်းမာဖို့အတွက်ပဲအဓိကပံ့ပိုးပေးတာပေါ့နော်အဓိကကတော့အသက်ရှည်အနာကင်းမဲ့ပြီးတော့ကိုယ်ပိုင်သားမှာချက်ချက်မမာနဲ့နေဖို့အတွက်ပဲလုပ်ပေးဖြစ်တယ်ဆိုတော့ဘောဆိုလဲထင်ကြမှာပဲကြောက်ကြောက်ရွရလေးဆိုတော့ဒါပေမဲ့ဘောရောဖြတ်တန်းလာတဲ့ကာလာတစ်လျှောက်မှာဒီလိုမျိုးနေရာမရောက်ခင်မှာတွေ့ကြုံရအခက်ခဲရအများကြီးအပယ်ခံရရအနှိမ်ခံရရကောက်ကိုရုံးကန်ခဲ့ရတဲ့ကာလာတွေရှိရဒါမျိုးတွေကျတော့ဒါပြန်ပြောပြရင်လည်းဒါပုံမြင်လေးတစ်ပုတ်ဖြစ်မှာပေါ့ဘာဖြစ်ဖြစ်ဟိုကိုဟိုစူးစမ်းလာရစူးစမ်းမှုအပေါ်မှာပဲကိုယ့်ရဲ့ result ကလည်းပို့ပြီးတော့အရာထင်တယ်လို့ထင်ပါတယ်ဟိုအများကြီးဟိုကတခါတော့ဘေးပဲညာလဲဟိုကမကြည့်ဘူးဟောကိုထယုံချက်လေးနဲ့ကိုကကိုအေးစစ်စစ်လေးပဲသားချင်တိုက်ခိုက်ခံရတယ်အဲ့လိုဘယ်လိုပြောရမလဲသူ့ဆိုရင်မရိုက်နဲ့သူ့ဆိုရင်မခေါ်နဲ့အဲ့လိုမျိုးတွေကကိုနားတဲ့ထီလဲရောက်တယ်ကိုရဲ့အကြောင်းပြောရတယ်ဒါပေမဲ့ဒါကတော့လေလူပတ်ဝန်းကျင်မှာနေတော့ဒါကတော့တွေ့ကြုံရမယ်ဟာတော့ဒါအမြဲတမ်းတွေ့ကြုံရမယ်ခက်ခဲပေါ့ဒါကြီးတော့ကိုမခံစားဘူးကိုဘယ်လိုကိုဝဲကိုကိုဘယ်လိုဖောက်မလဲဘာလို့ဆိုကိုလေပြောရဲကိုမိသားစုကလည်းကိုကိုဘဲဟိုအကူရဲဆိုတဲ့အချိန်မှာကိုကလည်းဗာနောက်ကိုကိုစပိုးလုပ်ပေးမဲ့သူကလည်းရှိရဟုတ်တယ်တော့ကိုကိုအကောင်းဆုံးစူးစမ်းရမှာပဲစူးစမ်းသမျှအရာချင်တော့စူးစမ်းရမှာတော့ဒါကတော့ငါမတော်သေးလို့ငါလို့သတ်မှတ်ပြီးတော့ကိုတော်အောင်တော့စူးစမ်းရတာပေါ့ဘာလဲဆိုတော့ဒါကတော့လူတွေကကြတော့သူတို့စိုက်ပဲသူကြလေသူတို့ဒါရိုက်ကူရေးအောင်မြင်မှုတော့အကောင်းဆုံးဆိုတဲ့လူရှာမှာကိုအကောင်းဆုံးမဖြစ်သေးတဲ့အတွက်ကိုအကောင်းဆုံးစူးစမ်းရမယ်ဆိုရယ်စိတ်တစ်ခုတော့ကိုမှရှိအောင်ပါဘာ။ဟုတ်ပါဘူးဒီနေ့ဒီနေ့ချစ်ချစ်အားပေးကြရဲပြည်သူအားလုံးကျေးဇူးများတင်ပါတယ်။ဟုတ်